ဒါပရိပတ်နဲ့ရူတာနဲ့လဲတာပေါ့နော်ဘာလို့ရူတာလဲဆိုဒီမှာအချင်းတော်ဖြုတ်သွားတယ်နော်ဒီလိုကြည့်မြင်အချင်းဖြုတ်သွားတယ်ဟုတ်ရူတာစားသွားတယ်သူဘရိတ်ရှူဘရိတ်ပတ်ကတအားမှာတော့ဒါကျွန်တော်လဲတာပေါ့နော်ရူတာလဲတာကျွန်တော်အရင်ကျောင်းငယ်ပါတယ်သူစေကျော်ဆရာပေါ့သူပြောတာတော့ပရိပတ်နှစ်ခါလေးတိုင်းရူတာတစ်ခါလေးရတယ်ပေါ့နော်ပရိပတ်အဲ့တော့သူက brake shoe အမှန်သူကအဲ့ rotor ဆိုတဲ့ဒီလေတဲ့ပြား disc ပေါ့နော်ညီမတို့ခေါ်တဲ့ dip brake wine ပေါ့နော် dip wine rotor ကြီးကိုတကောင်စားနိုင်တယ်လို့ဒီတကောင်လေးရဲ့ brake pack ရဲ့အသာမာတာဗျပြီးတော့စဉ်းစားပါတယ်စဉ်းစားလဲပြီးရတယ်ညီမကျွန်တော် brake shoe ဟိုဘက်ဒီဘက်လေးချမ်းပေါ့နော်တစ်စုံလေးချမ်းဒီမှာဒါစဉ်းစားတစ်ဖက်ပဲစဉ်းစားသူကညာဘက်တစ်ဖက်ပဲပါစဉ်းစားတက်ပြီးရဒီပေါက်လေးနဲ့စဉ်းစားထိုးထည့်ပြီးတော့အပေါက်လေးရှိအဲ့လေးရိုက်ပြတာပါနိုင်ငံခြားမှာကဘန်မာစီရီရှိနေနေပတ်စံရှိမှာတော်ပတ်စံရှိမှာဗျအဲ့ဒီကောင်လေးကပြင်စစိတ်တအားများတယ်ဒါမျိုးဆိုကျွန်တော်ညီမယူပါဆိုတော်တော်ဆိုဒီကောင်လုံးခုတ်လိုက်လို့ရအောင်နော်ခုတ်ပြီးတော့သုံးလို့ရပါမယ်ကျွန်တော်ထင်တော့အမှတ်တော်ရှိရပဲအဲ့အမှတ်တိုင်းသုံးလို့ရမှာထင်တယ်ဒီတခြားနိုင်ငံမှာဆိုရင်လုပ်လိုက်တော့ဂျပန်မှာတော့မလုပ်ဘူးဗျဒီလောက်ဖြုတ်သွားပြီဆိုလဲနေကျွန်တော်ကတန်းကြည့်တာသူအနက်ကဟိုပါပဲရှိတယ်1 milli လောက်ပဲရှိတယ်ဒီတစ်စားခံတာဒါပေမဲ့ဒီကောင်ဟိုပါပေးတာ chance ပေးတာ2 milli ထိပေးတာဒါပေမဲ့လဲတယ်ဗျမလဲဘူးမရလဲတယ်ကျိုးစီမှာဒီ license ဝင်2နှစ်အတွင်းဘာတစ်ခုမှမဖြစ်အောင်ဆိုပုံမျိုးပေါ့နော်အဲ့ပုံမျိုးနဲ့လဲတာပါအားလေးရိုက်ကြပြီးပြောပြတာပါကျေးဇူးတင်ပါတယ်ဘိုင်ဘိုင်